မြတ်စွာဘုရားရဲ့အဆုံးအမတိုင်းကောင်းစွာဖြောင့်စွာမှန်စွာလျော်စွာကြင့်နေတာကိုပါခေါ်တော့တန်ခါကုန်မှာအဲ့၄ပါးမျိုးတို့မှတ်ထားနောက်ကအာဟုနေရောပါဟုနေရောမမမိနေပါစေပြဿနာမရှိဘူးရှင်းသလားအာဟုနေရောဆိုတာအဝေးကယူလာတဲ့ဟာလဲလူလို့သိနေငါပါဟုနေရောဆိုတာအိမ်ဧည့်သည်တွေ့ထားတဲ့ဟာလဲလူသိနေဆိုတာဒါသာသူတို့လူဖို့ပြောတာမမမိနေပါစေကိစ္စမရှိဘူးဟုတ်လားတန်ခါကုန်၄ပါးမင်းတို့မမေ့ရအောင်ရှင်းနေနော်မြတ်စွာဘုရားရဲ့အဆုံးအမတိုင်းကောင်းစွာဖြောင့်စွာမှန်စွာလျော်စွာကြင့်နေတာကိုပါခေါ်တော့ငါတို့လည်းဘုရားရဲ့တရားသံဃာကိုတပည့်သားသံဃာကိုကိုးကွယ်ရင်ငါတို့လည်းဘုရားရှင်ရဲ့အဆုံးအမတိုင်းဘယ်လိုကြင့်မလဲကောင်းစွာဖြောင့်စွာမှန်စွာလျော်စွာသံဃာတော်ရှင်သူမြတ်ကြီးရဲ့တပည့်သားသာဝကလို့ခံယူတိုင်းငါတို့ကဘယ်ဆရာရဲ့တပည့်กว่าဘယ်ဆရာတော်တပည့်กว่าမင်းတို့ထပ်ထားအောင်နော်သူကဒေဩတပည့်မူးနေတာကောင်းမလားအဲ့ဒါတန်ခါဟုတ်ပါစော်ကားရမကြဘူးလားဒေဩဆရာတော်တပည့်လေဒီကောင်လိန်သွားတာဟမ်တော့ပါလားတန်ခါဟုတ်လေးမြတ်ထားရင်ကိုယ်ဆရာသမားဂုံကိုမြင့်တင်တဲ့အနေနဲ့တန်ခါတော်ရှင်သူမြတ်တွေကျင့်တဲ့အတိုင်းကောင်းစွာဖြောင်းစွာကျင့်တယ်မကျင့်တယ်အဲ့တော့ဘာလုံးလုံးတန်ခါကိုအလေးမြတ်ထားပြီကျင်းနေပြီနော်ကဲနမလေးပါလေတိတ်ခါပါလေတိတ်ခါခုမင်းတို့ကြည့်ရမှာခုဖရာတရားတန်ခါကိုအလေးမြတ်ထားပြီးတော့ကြည့်ရမယ်အပိုင်းရောက်ပြီတိတ်ခါဆိုတာကိုကျင့်တရားကိုကျင့်တရားရှိတဲ့လူနဲ့မရှိတဲ့လူဘယ်သူကတန်ဖို့ရှိဒါဖြင့်သိက္ခာမဲ့တဲ့ဘဝကိုလိုချင်လားသိက္ခာရှိတဲ့ဘဝကိုလိုချင်လားသိက္ခာရှိတဲ့ဘဝအဲ့တော့သိက္ခာဆိုတာအလိုလိုရှိလံမှာလားကိုယ်တိုင်လုပ်ယူရမှာလားကိုယ်တိုင်လုပ်ယူရမှာအဲ့တော့သိက္ခာဆိုတော့တို့မှကျင့်စရာသိက္ခာဘာတွေရှိတော့သီလသမာဓိပညာပြန်ပြောသီလသမာဓိပညာသီလသိက္ခာကာယကံသီလဝစီကံသီလမနောကံသီလမရှိဘူးလားသီလသိက္ခာနောက်တစ်ခုကပါတယ်သမာဓိနောက်တစ်ခုကပါတယ်သမာဓိဆိုတာတည်ကြည်ခြင်းဖြောင့်မတ်ခြင်းကိုခြင်းတရားကိုဘယ်လိုအကြောင်းကြောင့်မှအပြည့်စည်မခံဘူးသေတပံတက်သဆုံးသေသည့်တိုင်အောင်ကိုခြင်းတရားဖြောင့်မတ်အောင်ကျင့်တာအဲ့ဒါသမာဓိလို့ခေါ်တယ်ဟုတ်ပလားဒါကြောင့်ရှင်းလုံးကပညာရှိတွေပြောဦးတယ်လူတစ်ယောက်ကိုချီးမွမ်းခြင်းရဲ့တဲ့တေမသာချီးမွမ်းအဲ့ဘာဖြစ်လို့ဘာဖြစ်လို့ဟင်ထက်စင်းစားတာဘာဖြစ်လို့ငယ်တုန်းမှကောင်းနေပေမဲ့ကြီးရင်ဆိုးခြင်းငယ်တုန်းကဆိုးနေပေမဲ့ကြီးရင်ကောင်းခြင်းကောင်းသွားတာညာကစားမွဲနေတုန်းကတော်ပေမဲ့ခြေလေးပေါက်ကိုဖောက်ပြန်သွားတဲ့ကောင်းတွေမရှိဘူးလားစီဝါရီလေးမဖြစ်ခင်တုန်းကလင်မယားဒုဒုပေါင်ပဲသစ္စာရှိပေမဲ့စီဝါရီလေးလည်းဖြစ်လာရောအငင်းအနှောင်းထားခြင်းလာတဲ့အကောင်ရုပ်တွေကမရှိဘူးလားအဲ့တော့ဒီလူတွေကိုနော်တစ်ချိန်တည်းမှာကောင်းတာတွေ့ရုံနဲ့ချီးကျူးလို့မရဘူးတဲ့မသေးခင်ဖောက်ပြန်နိုင်သေးတဲ့အတွက်ရှင်းမလားသဘောပေါက်ပလားပေါက်ပါပါဗျာတမာတိဆိုတာအဲ့ဒါပဲတသက်တာလုံးဖြောက်မှတ်အောင်လောကရန်တရားဆိုတာဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေအပေါင်းသင်းအချွေရန်များသည်ဖြစ်စေနည်းသည်ဖြစ်စေတချို့ကတယောက်ထဲကျတော့အမီးလေးကုတ်ပြီးတော့ညိမ့်နေတာအဖွဲလည်းရောက်လာရောတောင်းချမ်းပြီအဲဗျာမရာကောင်းနေခေါ်တယ်ရှင်းလားဖြောက်မှတ်သူဆိုတာတယောက်ထဲလည်းဒီတိုင်းပဲအဖွဲနဲ့လည်းဒီတိုင်းပဲလမ်းမှန်ပေါ်မှာရေရတင်ရက်တီခိုင်းရတာကိုအဲ့ဒါကိုတမာရီလို့ခေါ်တယ်။အမှန်တရားပေါ်မှာတယောက်ထဲကျန်နေပါစေ။ရှင်းလား။တမာရီအဓိပ္ပာယ် definition အရင်လေးနဲ့တယ်။တောင်းလို့ပေါ့ပေါ့လေးမထင်နဲ့။တမာရီကိုတခဏလေးနဲ့ထူထောင်လို့မရဘူး။အဲ့တော့သီလတမာရီပညာပညာဆိုတာအကောင်းအဆိုးအကြောင်းအကျိုးအမှန်အမှန်ဝေဖန်နိုင်အောင်
Bhūtūtā māshīvāne yāmālā. Bhūtūtā sūrā tākdhēngā tākhanārēne sībūlō. Māyāvū, tātētā lōng kōpāvātuēn lūātīrē atībīnyārē gu līlā sībūnē bū. Tēmādē, ērā, jēyāmā, tīlā tēkhā. Tīlā lē jēyāmē. Pēnyā sūrā, alūlū pīsū nāmālā, pīsū āu pī jēyāmā. Jēnā pīnā? Ero ngaro dua nizin. Tani kong dua lu. Tila matote fu, tamari matote fu, pinya matote fu so ye. Eri niha, miyatala shom la. Aku meru ngaro ya khanda ha. Yadda nira la. Yuilya nira la. Be yuil. Ti misi gu yuil nira. Hoka la? Tani cha piu la da la, u la da la. Obi ye. Nabiyin, ma'o ne lo ta'tha, ma'na ne lo piyo, ma'zi ne lo piyo, ma'yayin, o na'zi ga yan ni dala, ma'yayin, tani tani o na'zi si tuan ni re si ma, tila samari piyanya tani kong lo, ba'ma ma'to'te bhuso yin, niya dala shongla, ma'kao na ma'uwe shongmi, ne? Lubuwa ma yadhen yadhaida meno yuwa me dake yuwa me deyaka tila. Kho nirai meno sha nirai ngui. Tien yudwa lo yadha. Thinpo cho jamuri. Kondrati. Kho nao bama baale. Kho tikha. Kho nao bama. Yamyo. Kho nao bama baba baale. Tila tikha. Shendra. Eri tila tamari pinya, beroma yoyo tuare lu, shibu mata, aku nenele minu piyo piyame. Aku minu khana ma shira, yodiyane, nandiyane, alung tida, ke, minu yodi miedala, alung alung shida, miela, ku nango, yodiyadi miedan pao piyamido, piyasini, pao piyamido, tani tisha piyo lala u lala. Yatan halu? Miedo diyala ma miedo diyala. Ani ma miedo yung nanti ku painala ma paimula. Ku suyare diyala ma sumayare diyala. Kedi ma miedo yung nanti ini niyara chana adala siyela. Eh, aku miru. Dekhe pinya asip chete. Hoi longka jire ma. Asip miya zong pinya sura. Ani anisa, doka, anata. Da palilu. Ya malu biar, mana kuna biar lagi. Mamiyu, sinye re, asumiyu, siula. Alam mesti gula. Eri si dia ha, mana kuna ni bahaya untuk ti. Berdoa kama mana ma, biar biar mudah. Acheh daya di ku, nenek kaga ku sen malu, mana nenek kaga setia tibi pelai. Nau, di bawah ma, jadi mau guna. Nau payah punya, mana siya lachua. Biarnya, berdoa ma, mana biar biar mudah. Siapa? Tepuk bawah tu lah. Tahu tiada tepuk tepuk nara tadi sura. Siapa lepas ni? Yong yong jiji na menu tu soyo saya ajau. Masihu ajau tika aku terima pinya tika ni PCB ni dah ini menu. Siapa no? Tepuk bawah tu lah. Elok tila tika. Tika sura aje. Tila sura alulu yaula mala aje ma biso ma. Kata Maria, kalau lupa itu nama la cium mana? Kepinya kalau lupa itu mana? Malu apa? Ero tika, tapi ucapu lupa malu apa? Kep, tani tika masih benar, cingkung nane tika kujen tiyane cingkung ada benda tamu sih. Tapi tika u, tapi ucapu lupa malu apa? Tika mana bawa mandi jela, tika si dia bawa pisilah. Oh, ni yang ni lor. Let dua jenjang mulu, amal lor. Tadi ni ko sounthaya me tila ko kurai. Sounthaya me, tamari jenjang aw buam ya bu malu bu la. Pinya pisu aw masyapu ya bu la. Erap pinya sura lulu pisu mula. Pisu mudiya naya me, saupaya me, nampati ye maya me, hokala? Kami, erap nama liga, tika, tika tamu thare lulu sura. Tika ko ayu tu ibu relu sura.
กายกันวจีกันมโนกันลุ้ไตลุ้ไตตีละตมาริปัญญาปะอองลุ้จิตส่องจิงโกไตขาตันโพถ่าได้ลูลุขอได้มามีบ่ล่ะเมนูผีไข่มาผีได้มาสุลุงางาผีไปได้เนาะเออไตขาโออยู่ตีปิ้วได้ลุสุดากายกันลุ้แลไตขาปายามั้ยวจีกันเปียวแลมโนกันจั่นแลเชิญล่ะก้าวีนัมเบอร์ 5 ตมารีนมงาบาเรตมารีဆိုတာစိတ်ရဲ့တီကြီးဖြောင့်မှတ်ခြင်းဗါတယ်စိတ်ရဲ့တီကြီးဖြောင့်မှတ်ခြင်းအခုတမျိုးတော်ကြတမျိုးဖြစ်နေရင်ဘာမရှိလို့တမารีမရှိလို့ဟုတ်ကလားဟုတ်ပါဘူးအခုပဲကောင်းလိုက်ခဏနေဆိုးလိုက်ဗါတယ်တမารีရှိတယ်လို့ဆိုတာတီကြီးရမယ်ဖြောင့်မှတ်တီတီကြီးကြီး တီတီဆိုတာကိုလုံနေတဲ့ကိုကျင့်စဉ်တရားကိုယုံကြည်ချက်ကိုတီတီတန်တန်ငွေနဲ့လာဆွဲလို့လဲပြောင်းမသွားဘူးရာထူးနဲ့ခေါ်လို့လဲပြောင်းမသွားဘူးဘွဲတစ်စိတ်နဲ့ခေါ်လို့လဲမပြောင်းသွားဘူးကိုယုံကြည်ချက်ကိုတီတီကြီးကြီးကြီးဆိုတာကြီးကြီးလင်းလင်းသူများပြောလို့မဟုတ်ဘူးကိုယ်တိုင်မှန်မှန်ကန်ကန်သိပြီးတော့ဒီလိုကြည့်ရမယ်ဒီလိုကြံရမယ်ဒီလိုနေရမယ်ဒီလိုထိုင်ရမယ်ဒါမှငါဘဝအတွက်အကျိ
sa ayoga. Say go a soya lu piame, Marine. The Marishi de Lutra, Yoji jele kaimam, Akaimam. Tada, Yoji jet kaimam. Thila, go gentiale pio miami. Tada, thila, bido, no ga, tati, miamiami, no ma, abamada lalim, and at the Marine. Say go a soya de Lutra. Bazoo jong ma, go go gentiale lan jongo. Mama doa, take down Nainago, Bashidel Luko. The Mari Mashide Boane, Niara Gondola, the Mari Shide Boa Gondola. Damiago go DG Pyongma do Pi on Juzavo Lu Amalua. And of Pyongma Musra, Lulu Yamala, Legion Yuama. And the Mari Mashide Lugo, the Wojala, the Mari Shide Lugo, the Wojala.